50လောက်ရှိတဲ့ဖလင်အဟောင်းတစ်ခုကနေဒီအရာကိုရှာတွေ့ခဲ့တယ်။ဒီကောင်လေးကတော့မထင်မှတ်ပဲနဲ့နှစ်50သက်တမ်းရှိနေပြီဖြစ်တဲ့ဖလင်အဟောင်းတစ်ခုကိုရှာတွေ့ခဲ့ပါတယ်။ဒီဖလင်ကသူ့အဖိုးရဲ့ဓာတ်ပုံဖလင်တွေဖြစ်ပြီးတော့တေးသေးချာချာတဲတဲကွဲကွဲတော့မမြင်ရပါဘူး။ဒါကြောင့်သူကဒီဖလင်တွေကနေဓာတ်ပုံပြန်ထုတ်ဖို့အတွက်စိတ်ကူးရခဲ့ပါတယ်။သိတဲ့အတိုင်းဒီဘက်ခေတ်မှာကဖလင်ကနေဓာတ်ပုံပြန်ထုတ်နိုင်တဲ့စက်တွေမရှိတော့ပါဘူး။ဒါပေမဲ့လည်းအဖိုးရဲ့ပုံလေးကိုမြင်ဘူးချင်တဲ့အတွက်ဓာတ်ပုံရအောင်ပြင်မယ်ဆိုပြီးတော့စူးစမ်းခဲ့ပါတယ်။ပထမဆုံးအနေနဲ့ဒီဖလင်ကိုအောက်ခံအဖြူလင်းမာထောင်ဖုန်းနဲ့ရိုက်ပြီးတော့ရလာတဲ့ပုံကိုပြင်ကြည့်ခဲ့ပါတယ်။လူတိုင်းကမဖြစ်နိုင်ပါဘူးလို့ပြောနေကြပေမဲ့လည်းဒီကောင်လေးကတော့9မိနစ်အတွင်းမှာပဲပုံတစ်ပုံထွက်လာအောင်အယောင်ထည့်နိုင်ခဲ့ပါတယ်။ဆိုတော့ပရိသတ်တို့လည်းဟိုးအရင်ခေတ်ကခေဟောင်းဖလင်တွေသာရှိအောင်မယ်ဆိုရင်ဒီလိုနီးနဲ့လက်တဲ့စမ်းကြည့်လို့ရပါတယ်။ဒီတရားကောင်လေးရဲ့ပုံလောက်ပြပြထွက်မလာရင်တောင်မှဓာတ်ပုံတစ်ပုံရဲ့အခြေခံလောက်ကိုတော့ကောင်းကောင်းမြင်နိုင်မှာသိကြပါတယ်ရှင်။